အားလုံးပဲမင်္ဂလာပါခင်ဗျာအခုပြသသွားမှာကတော့ Toyota Redden 2012ကားလေးရဲ့ခပတ်ကဆွဲထုတ်ပြီးရင်ပြန်ရစ်မသွားလို့ပြုပြင်ရင်းနဲ့ဒီခပတ်အလုပ်လုပ်ပုံကိုတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာအပြာရောင်ဖုံးလေးအောက်မှာတော့ခပတ်ဆွဲထုတ်တာကိုပြန်ရစ်ပြီးတဲ့ spring ရှိပါတယ်ခင်ဗျာ lock system with ball sensor ဆိုတာကတော့ brake ဆောင်းအုပ်လိုက်လို့ကားရဲ့ speed ရုတ်တရက်ပြောင်းသွားတာမျိုးဂုံးစင်းဂုံးတက်တွေလို့ level မညီတာမျိုးစတဲ့အခြေအနေတွေမှာကပတ်ကို lock ချပေးမယ်စနစ်ဖြစ်ပါတယ်ခင်ဗျာကဲစတင်ပြီးတော့ဖြုတ်ပါပြီခင်ဗျာဒီလိုဖြုတ်တဲ့အချိန်မှာ toss screwdriver ကိုသုံးမှာဖြစ်ပါတယ် spring ရှိတဲ့ဘက်ချမ်းကိုဖြုတ်တာပါအဲ့ဒီမှာခုနကကျွန်တော်တင်ပြခဲ့တဲ့ board sensor လေးရဲ့တိဆောက်ပုံကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာpretensioner နဲ့ locking စနစ်တွေရှိတဲ့ဒီ gas generator ပဲချမ်းကိုထပ်ဖြုတ်ပါတယ်အဲ့မှာမိတ်ဆွေတွေတတိထားမှာကဒီ screw လေးတွေရဲ့နေရာချထားမှုလေးမှတ်ထားဖို့ပါပိုက်လိုင်းတွေကဘောလေးတွေနဲ့ဒီဂီယာခွေပါစိတ်လေးတွေတီဆောက်မှုအနေအထားလေးကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီမှာစိတ်ဝင်စားဖို့ကောင်းတာက accident ဖြစ်တဲ့အခါကားရဲ့ကွန်ပျူတာစင်ဆာတွေကနေတဆင့်ဒီ gas generator လေးစီကိုအကြောင်းကြားလိုက်တဲ့အတွက်အဲ့ဒီကောင်လေးက gas pressure ကိုထုတ်ပေးရတယ်အဲ့ဒီ pressure ကပိုက်လိုင်းထဲမှာစီထည့်ထားတဲ့ piston လေးဘောတွေကိုတွန်းကန်ပေးလိုက်တယ်အဲ့ဒီ effect ကြောင့် twist ဖြစ်အောင်တတ်ထားတဲ့ gear ကိုလေပတ်စေတဲ့အတွက်ခပတ်ကိုတင်းပလိုက်စေပြီးတော့လော့ကျသွားစေပါတယ်အဲ့ဒီစနစ်အလုပ်လုပ်မလုပ်ကို gas generator လေးထဲမှာရှိတဲ့ပင်လေးနှစ်ခုကို digital meter နဲ့ resistance စစ်ကြည့်တဲ့အခါ2 to 3 ohm ရှိရပါမယ်အဲ့ဒီပင်လေးတွေကိုလျှော်ပါးလေးတွေနဲ့ထိနေတော့တိုင်းလိုက်ရင်တော့အမှန်မရပါဘူးဒါကြောင့်ထိတ်က cap အဖြူလေးကိုအရင်ဖြုတ်ပြီးဒါမှမဟုတ်ပင်နဲ့လျှော်ပါးနှစ်ခုကြားကိုသွားကြထိုးတာလေးနဲ့ခွဲခြားပြီးဒီမှာတိုင်းရမှာပါအဲ့ဒီ gear အသွားလေးကိုမထုတ်လိုက်ရင်ဘောတွေကကန်ထွက်လာမှာဖြစ်ပါတယ်ပြီးတော့ကျွန်တော် cap လေးကိုဖြုံးပြီးတော့ပင်နှစ်ခုကိုထောက်ပြီးတော့ resistance တိုင်းကြည့်ရခင်ဗျာကျွန်တော်ကပတ်ကတော့ကောင်းတယ်ခင်ဗျာ resistance 2.6 လောက်ရှိတယ်ခင်ဗျာ 2.6 ohm လောက်ရှိတယ်ခင်ဗျာအဲ့ဒီမှာပိုက်လိုင်းထဲမှာရှိဘောလေးနဲ့ piston လေးတွေကိုကျွန်တော်ထုတ်ပြတာဖြစ်ပါတယ်ဖြုတ်ထားတဲ့ကပတ်ကိုပြန်တက်တော့မှာဖြစ်ပါတယ်ပထမပိုင်းတုန်းကထုတ်ပြခဲ့တဲ့ piston နဲ့ဘောလေးတွေကိုပြန်ထည့်တော့မှာဖြစ်ပါတယ်အဲ့ဒီမှာ gear အဝိုင်းလေးတက်နေတော့ဘောလေးတွေပြန်ထွက်လာတတ်ပါတယ်အဲ့ဒါကိုထိန်းပေးဖို့အတွက်နှာပေါက်လေးကိုအတန်တစ်ခုခုနဲ့ထိုးပြီးတော့ဂျမ်းခံပေးထားရပါမယ်ကျွန်တော်ကတော့သွားကြထိုးရန်လေးနဲ့အဲ့ဒီနှာပေါက်လေးတွေကိုထိုးထည့်ထားပြီးတော့ဘောလေးတွေကိုထိန်းထားလိုက်ပါတယ်ပြီးတော့ gear အ
တ်လိုက်ပါမယ်အဲ့ဒီဂီယာနဲ့ဒီဘောလေးတွေရဲ့အလုံးလုံးပုံကိုအရှေ့အပိုင်းတက်မှာကျွန်တော်ရှင်းပြခဲ့ပြီးဖြစ်ပါတယ်ခင်ဗျာပြီးသွားတာနဲ့စဖြုတ်ခဲ့တဲ့အဆင့်တွေအတိုင်းကိုတစ်ဆင့်ချင်းပြန်ပြီးတော့တက်ဆင်တာပဲဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီး do not remove လို့ရေးထားတဲ့ကာဘာအပြာလေးကိုခွာပြမှာဖြစ်ပါတယ်အခက်မတင်ရင်အထက်က spring coin လေးကန်ထွက်လာတတ်ပြီးတော့လူကိုထိခိုက်ပြီးစေတဲ့အတွက်တတိထားပြီးတော့ခွာမှာဖြစ်ပါတယ်ခင်ဗျာအရင်ဆုံးအထက်က spring အရစ်ရဲ့အစကိုညှက်ထိန်းထားတဲ့ပူလီလေးကိုထိန်းပြီးတဲ့လိမ်မော်ရောင်ကလစ်ကလေးကိုခွာရပါမယ်ကာဘာကိုခွာရမှာကိုညံရှိတယ်လို့ကိရိယာတွေအသုံးပြုပြီးခွာရမှာပါကျွန်တော်ကတော့ခေါင်းပြဝက်ဥကလေးတွေကိုအသုံးပြုပြီးတော့ဒစ်လေးတွေကိုကလန့်ပြီးတော့ခွာတာပါစပရင်ကန်ထွက်မလာနိုင်အောင်လို့ဒီခွန်းလေးတွေနဲ့ပတ်ချုပ်ပေးပါတယ်ခင်ဗျာတစ်ဖက်ကတော့ဟာလာပါပြီခင်ဗျာဒီကလေးတွေရဲ့ကလစ်ကလေးတွေရဲ့ချုပ်တန်းလေးတွေရဲ့မပြတ်အောင်သတိထားပြီးတော့ခွာရတဲ့အတွက်အချိန်နည်းနည်းပေးရပါတယ်ခင်ဗျာတစ်ခုလုံးကွာပါပြီခင်ဗျာစပရင်လေးကန်ထွက်လာမှဆိုလို့လက်ကလေးနဲ့လည်းဖိထားပါတယ်အထဲမှာတော့တန်ကြီးတွေအများကြီးတန်ကြီးတွေကင်နေပြီးတော့စပရင်ခွန်ကအပိုင်းပိုင်းပြတ်နေတာကိုတွေ့ရပါတယ်ခင်ဗျာဒါကြောင့်ခပတ်ကိုဆွဲထုတ်ပြီးရင်ပြန်ရစ်မပေးနိုင်တော့တာဖြစ်ပါတယ်အဲဒီမှာအပိုင်းပိုင်းပြတ်နေတဲ့စပရင်ကိုဖယ်ထုတ်တာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာ
စ္စည်းဆိုင်ကနေ coin spring ပါတဲ့ဘူးတစ်ခုကိုဝယ်လာပြီးတော့အဲ့ဒီထဲက coin spring ကိုထုတ်ပြီးရင်ကိုယ့်ရဲ့ဒီကပတ်ဘူးထဲမှာအစားထိုးထည့်သွင်းသွားမှာဖြစ်ပါတယ်ခင်ဗျာဒါကတော့ဝယ်လာတဲ့ဘူးထဲမှာပါလာတဲ့ coin spring လေးရဲ့အနေအထားလေးပါခင်ဗျာအဲ့ဒီ coin လေးကိုဘူးဟောင်းတွေကထုတ်ပြီးတော့ကျွန်တော်ဘူးတွေကိုထည့်တဲ့နေရာမှာ coin spring ကိုအထုံသွင်းလုပ်တဲ့ကရိယာမရှိတဲ့အတွက်လက်ကိုအားကိုးပြီးတတိထားလှုပ်ဆောင်တာပဲဖြစ်ပါလေခင်ဗျာအဲ့ဒီ coin spring လေးရဲ့ရုံးကန်အားကအရန်တန်မာတဲ့အတွက်ဒီ coin spring လေးကိုဖြီးတဲ့နေရာမှာတော့ပြန်ရစ်ထည့်တဲ့နေရာမှာတော့အတော်လေးကိုတတိထားပြီးတော့ဆောင်ရွက်ခဲ့ရတာပဲဖြစ်ပါလေခင်ဗျာဖြီးပြီးသွားတဲ့နောက်မှာကျွန်တော်ရဲ့ဘူးလေးကိုရစ်ထည့်ပါတော့မယ်ခင်ဗျာcoin spring လေးကိုရစ်ထည့်ရမှာပြောင်းပြန်ရင်းမိရင်ပြတ်ထွက်တတ်တဲ့အတွက်မှန်မှန်ကန်ကန်ရစ်ထည့်တတ်ဖို့လေသတိထားရပါမယ်ခင်ဗျာအခုရစ်ခွေနေတဲ့အတိုင်းအလိုက်တင်ရစ်ထည့်ရင်မှားပါပါမယ်သူကဒီရစ်ခွေနေတဲ့ direction နဲ့ဆန့်ကျင်ပြီးတော့ရစ်ထည့်မှာမှန်ကန်ပါတယ်ခင်ဗျာခွေးပြီးသွားရင်တော့ starter bully လေးရဲ့ guide မြောင်းလေးကို coin ရဲ့အစာလေးအံဝင်အောင်လို့ထည့်ပေးရမှာဖြစ်ပါတယ်ပြီးသွားရင်တော့ smooth ဖြစ်သွားအောင်ချောစီလေးအနည်းငယ်ထည့်ပြပါမယ်သူ့ရဲ့မူလခံခွက်အဖြူလေးကပ်ပြီးပူလီလေးရဲ့ကလစ်လေးတက်ပြီးရင်တော့အောင်မြင်စွာပြီးဆုံးပါပြီစပရင်ဘူးလေးကိုခပတ်အုံမှာမတက်မီခပတ်ကိုဥစွာရစ်ထည့်ပေးဖို့လိုအပ်ပါတယ်ဒါမှသာကြိုတင်ထားတဲ့စပရင်ကပြန်ဆွဲပေးမှာဖြစ်ပါတယ်ခင်ဗျဘောဆန်ဆာလေးကိုစပရင်ဘူးမှာတက်လိုက်ပါမယ်ခပတ်အုံကဝင်ရိုးကိုစပရင်ဘူးတွေကပူလီရဲ့ဂီလိုင်းလေးတွေနဲ့ကွက်တီကြအောင်ညှိထည့်ပေးရမှာပါဆန်ဆာဘောလေးရဲ့လှုပ်ရှားမှုကြောင့်ခပတ်လော့ကျသွားတာကိုရှောင်ရှားရန်ဒီခပတ်အုံကိုဗာတီကယ်ကျအောင်ထောင်မှတ်ပြီးတော့ခပတ်ကိုဆွဲထုတ်ကြည့်ပါတယ်အဲ့ဒါပြန်ရစ်သွားတဲ့အတွက် coin အစားထိုးခြင်းအောင်မြင်ပါတယ်ခင်ဗျာခပတ်ကိုဆွဲထုတ်လိုက်ရင်ပြန်ရစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာ